မင်္ဂလာပါခင်ဗျာ ARD ကအပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့နိုင်ငံရေးစစ်ရေးအကျက်အတဲတွေရင်ဆိုင်ရအောင်မဲ့2024ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခဖြစ်ပါတယ်ကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းစောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့ဒီတီးခဲ့ပြီးတဲ့အတိုင်းပဲပေါ့လေဒီ2023ခုနှစ်ကတော့မြန်မာနိုင်ငံရဲ့အခြေအနေကအပြောင်းလဲတွေအများကြီးဖြစ်ခဲ့တယ်အထူးသဖြင့်တော့ရှေ့တန်းရောက်လာတာကတော့ဟလာစစ်ရေးတို့နိုင်ငံရေးတို့ပေါ့လေဒီမှာအပြောင်းလဲတွေဖြစ်ခဲ့တယ်ဆိုတော့ပြည်သူလူထုတွေပေါ့လေစောင့်ကြည့်နေကြတဲ့သူတွေသိကျင်နေကြတာတော့2024မှာရောဘာတွေအပြောင်းလဲဖြစ်လာမလဲဆိုပြီးတော့စိတ်ဝင်စားကြည့်နေကြတာကိုမျှော်လင့်နေကြတာကိုတွေ့ရတာပေါ့ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့နောက်ပိုင်းဆွေးနွေးမှာပေါ့လေအခုအရင်ဆုံးတော့ဒီနေ့ကတော့ဟလာ86နှစ်မြောက်လွတ်လပ်ရေးနေ့ဖြစ်တယ်ဆိုတော့လွတ်လပ်ရေးနေ့မှာရောဘာတွေမျှော်လင့်လို့ရမလဲမျှော်လင့်စရာတွေရှိလဲပေါ့ဒါနဲ့ပတ်သက်ပြီးအရင်ဆုံးစဆွေးနွေးပေးပါဦးလွတ်လပ်ရေးနေ့မှာတော့ဝန်သားမဲ့တဲ့ရှိတယ်အဲ့ဒါဘာလဲဆိုတော့အကျဉ်းသားပေါင်း9000နီးပါးလောက်ကိုလွတ်တယ်လို့ကျွန်တော်တို့သိရတယ်အဲ့ဒီမှာနိုင်ငံရေးအကျဉ်းသားတွေပါနိုင်နိုင်ငံရေးအကျဉ်းသားတချို့ပါလို့ကျွန်တော်တို့သိထားတယ်ဒါပေမဲ့ဒါနဲ့ပတ်သက်လို့ confirm လုပ်လို့ရတဲ့သတင်းတွေကတော့အပြည့်အစုံတော့ထပ်ပြီးပို့ပြီးကြားရမယ်ထင်ပါတယ်ဆိုတော့ဝန်သားမဲ့တဲ့တော့ဖြစ်တယ်ဘာကြောင့်လဲဆိုတော့အကျဉ်းထောင်ထဲမှာမတရားချုပ်နှောင်ခံထားတဲ့သူတချို့လွတ်လာကြတယ်ဒါပေမဲ့ကျေးဇူးတင်မဲ့တဲ့တော့မဟုတ်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့1980 1980 1990 2000ခုနှစ်တွေပြန်ကြည့်တဲ့ခါတိုင်းမှာလွတ်လပ်ရေးနေ့ကိုကြည့်လိုက်တဲ့ခါတိုင်းမှာလူတွေကလွတ်လပ်ရေးနေ့ရဲ့အရသာကိုမသိတော့ဘဲနဲ့လွတ်လပ်ရေးနေ့မှာဘယ်သူတွေလွတ်မလဲဆိုတော့စဉ်းစားရတဲ့အချိန်ကာလတွေကိုကျွန်တော်ဖြတ်သန်းခဲ့ရဖြစ်ပါတယ်ဒီပေါင်း30 40 50ရှိသွားပြီလွတ်လပ်ရေးနေ့ရဲ့အရသာဘာလဲလို့ပြန်ကြည့်တဲ့ခါကျလွတ်လပ်ရေးနေ့မှာမတရားဖမ်းဆီးခံထားရတဲ့သူတွေဘယ်တော့ပြန်လွတ်မလဲဆိုတော့စဉ်းစားရတဲ့ဟာဖြစ်သွားတယ်လွတ်လပ်ရေးနေ့တို့ပြည်တော်စုနေ့တို့အာဇာနည်နေ့တို့ဆိုရင်ဘယ်သူတွေကိုလွတ်မလဲဘယ်သူတွေကိုနေအခြေချုပ်ပြန်ပို့မလဲဆိုတဲ့သတင်းတွေနဲ့ပဲကျွန်တော်တိုင်းပြည်လုံးလဲချလဲလိုက်ခဲ့တာနှစ်ပေါင်းများစွာကြာခဲ့ပြီဖြစ်ပါတယ်နိုင်ငံလုံးကိုလည်းတစားကန်လှုပ်ထားတယ်လွတ်လပ်ရေးနေ့ကိုလည်းကျွန်တော်တို့ကစောင့်ကြည့်ရတယ်ဒါပေမဲ့လွတ်လပ်ရေးကိုလည်းပြောတဲ့ခါကျရင်လွတ်လပ်ရေးကိုပဲဟာလာဒီစစ်တပ်ကတိုက်ယူခဲ့တာဖြစ်တယ်မြန်မာတက်မတော်တိုက်ယူခဲ့ရတာဖြစ်တယ်ဒါတမိုင်းဘေးတောင်ဝင်ဆိုတဲ့စကားကိုလည်းကျွန်တော်တို့ထပ်ပြီးတော့သူတို့မှတ်ပုံတင်ထားတဲ့စကားလုံးပေါ့တမိုင်းဘေးတောင်ဝင်ဆိုတာမြန်မာစစ်တပ်ကမှတ်ပုံတင်တဲ့ရေလဲသုံးတဲ့စကားလုံးတစ်လုံးဖြစ်တယ်ဒါတွေနဲ့ပဲကျွန်တော်တို့သွားခဲ့ရတာသူတို့ marketing လုပ်ခဲ့ရတာခံခဲ့ရတာနှစ်ပေါင်း3-50ရှိပြီလို့တော့ပြောလို့ရပါတယ်ဒါပေမဲ့အခုဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့လွတ်လပ်ရေးနေ့မိန့်ခွန်းမှာပြန်ကြည့်မယ်ဆိုရင်တော့တောင်ဝန်လောင်ပြန်ကြည့်မယ်ဆိုရင်တော့ပြောတာတွေကတော့အများကြီးပဲဖြစ်တယ်ဒါပေမဲ့အဓိကအချက်ကတော့သူတို့ရွေးကောက်ပွဲကိုမြင်ရအောင်လုပ်မယ်ဆိုတာပဲဖြစ်ပါတယ်အဲ့ဒီမှာဘယ်နေ့ဘယ်အချိန်ဘယ်ကာလမှာလုပ်မယ်ဆိုတာလည်းမပါတာကျွန်တော်တို့တွေ့ရတယ်ဆိုတော့ကျွန်တော်တို့1990မှာ NLD ပါတီကရွေးကောက်ပွဲလုပ်ခဲ့တယ်အဲရွေးကောက်ပွဲရလဒ်ကိုအဲ့ဒီအစိုးရနေပြီးတော့ညှင်းပယ်ခဲ့တယ်နောက်နှစ်ပေါင်း20လောက်ကြာမှသူတို့စီမံထားတဲ့ရွေးကောက်ပွဲလုပ်ခဲ့တာကျွန်တော်တို့တွေ့ရတယ်ဆိုတော့အခုရွေးကောက်ပွဲဆိုတာလဲဘယ်တော့လုပ်မှာလဲဆိုတာအတိအကျမသိရတဲ့ရွေးကောက်ပွဲလုပ်မယ်ဆိုတဲ့ဒီရွေးကောက်ပွဲလုပ်မယ်ဆိုတဲ့ဟာကိုပဲကျွန်တော်တို့လွတ်လပ်ရေးနေ့သုံးလမှာကျွန်တော်သိခဲ့တာဖြစ်ပါတယ်ဆိုတော့ရွေးကောက်ပွဲလုပ်မယ်ဆိုတဲ့အကြောင်းကတော့ဒီနေ့လွတ်လပ်ရေးနေ့သုံးလမှာတယ်မဟုတ်ဘူးရှေ့မှာလဲတောက်လျှောက်ပြောခဲ့တာပေါ့ဒီဟာကိုလုပ်ဖို့အတင်းကိုတွန်းတင်ပြီးပြောနေတာကိုတွေ့ရတယ်ဆိုတော့ရွေးကောက်ပွဲလုပ်လို့ရမယ့်အခြေအနေလားပေါ့လက်ရှိတနိုင်ငံလုံးရဲ့အခြေအနေအောင်လုပ်လို့ရမှာလား तू ကမရနိုင်ဘူးလေမရနိုင်ပါဘူးရွေးကောက်ပွဲလုပ်ဖို့လည်းအခြေအနေမပေးပါဘူးဒါပေမဲ့ तू ရွေးကောက်ပွဲရအောင်လုပ်မယ်လို့ရွေးကောက်ပွဲရအောင်လုပ်မယ်လို့ तू ပြောခဲ့တာပေါ့နော်ကျွန်တော်တို့အချင်းချင်းဆွေးနွေးကြတာရှိတယ်အခုစစ်ကောင်စီမှာရောစစ်ကောင်စီရဲ့အခုခေါင်းဆောင်အနေနဲ့ရောသူ့မှာဘာ plan မှအသေးချာမရှိဘူးဆိုတာဖြစ်ပါတယ်အဲ့တော့စစ်တပ်အနေနဲ့လောလောဆယ်အာဏာပြန်သိမ်းထားရမယ်ဆိုတော့ baseline ကလွယ်ပြီးတခြားဘာမှရှိရလို့ကျွန်တော်တို့မထင်ပါဘူးဆိုတော့ဒီတစ်ချိန်ထဲမှာပဲဟလာဟိုဒီလိုလုပ်နေတဲ့တစ်ချိန်ထဲမှာပဲတိုင်းသားဒေသတွေမှာဆိုလို့ရှိရင်လည်းတိုက်ပွဲတွေအကြီးကျယ်ဖြစ်နေတာတွေ့ရတယ်ဥပမာရခိုင်ပြည်နယ်ထဲမှာဆိုလို့ရှိရင် AA ဟာ1027စစ်စင်ရေးနဲ့ဆက်ပြီးတော့ဒီတိုက်ပွဲတွေကိုဖော်ဆောင်နေတာကိုကျွန်တော်တွေ့ရတယ်အထူးသဖြင့်တော့ AA ဟာအခုဆိုလို့ရှိရင်ပလက်ဝမှာအိန္ဒိယမြန်မာနယ်စပ်ပလက်ဝဒေသမှာတကယ့်ကိုစစ်ကောင်စီရဲ့အရေးကြီးတဲ့ view ဟာကြတဲ့စခန်းကုန်းတွေကိုတိုက်ပြီးတော့သိမ်းနေတာကိုကျွန်တော်တို့တွေ့ရတယ်ဒါအပြင်ရခိုင်ပြည်နယ်မြောက်ပိုင်းမှာရှိတဲ့မြို့တွေမှာအရေးကြီးတဲ့စခန်းကုန်းတွေကိုလည်းစက်တိုက်သိမ်းယူနေတာကိုတွေ့ရတယ်
ဆိုတော့ဒါနဲ့ဒီလိုတိမ့်နေတဲ့အခါမှာလဲလာစစ်တပ်ဘက်ကဒီမြေပြင်ကနေတာဝေးပြအမြောက်တွေဝေဟင်ကနေပြီးတော့လက်နက်ကြီးတွေနဲ့ဒီရဟတ်ယာဉ်တွေနဲ့ဘုံကျဲတာတွေကြောင့်ဒီမြောက်ဦးမြို့ကဒီတမိုင်းဝင်ဒီအဆောက်အဦတွေလည်းတော်တော်ပျက်စီးခဲ့တာရှိတယ်တခြားမြို့တွေမှာဆိုလို့ရှိရင်လည်းရက်ဘက်ပြည်သူလူထုရဲ့နေအိမ်နေပျက်စီးကုန်တာတွေလည်းတော်တော်ရှိတယ်ပြီးတော့ဟာဒီဒေသခံတွေဆိုလို့ရှိရင်ခြေသလုံးအိမ်တိုင်းဘဝနဲ့ဒီအိုးအိမ်တွေမြို့ရွာတွေကိုစွန့်ပြီးတော့တောတောင်တွေထဲမှာပြေးနေရတယ်ဒီစစ်တပ်ကဖြက်လေးပြက်စစ်စင်ရေးလှုပ်ထားတဲ့အတွက်ကြောင့်လည်းဟာဒီကုန်းလန်းရေလန်းဆက်သွယ်ရေးတွေကအကုန်လုံးပြတ်တောက်ထားတာကြောင့်ကုန်စည်နှုန်းတွေအစမတန်ကြီးမြင့်တဲ့တန်တွေကိုရခိုင်ပြည်နယ်တွေကပြည်သူတွေစစ်ရှောင်တွေလည်းတော်တော်လေးကိုကြုံနေရတဲ့အခက်အခဲတွေရှိတယ်ဒါအေးအနေနဲ့လည်းပြောထားပါတယ်ဒါ1027စစ်စင်အနေနဲ့သူတို့ဆောင်ရွက်တာလို့ပြောထားတာပေါ့လေမြောက်ပိုင်းမှာဆိုလို့ရှိရင်လည်းဒီ TNL တို့ MND တို့ကဒီစစ်စင်ရေးတွေလုပ်နေတာရှိတယ်ဒါကလည်းစစ်တပ်အတွက်တော်တော်လေးအထိနာတဲ့အခြေအနေလို့ပြောလို့ရမယ်ထင်ပါတယ်ဆိုတော့မြောက်ပိုင်းကအခြေအနေကိုပြောမယ်ဆိုရင်တော့တနက်တန်နေမစဲသေးဘူးလောက်ကင်မျိုးကတော့မကြခင်မှာပဲကိုကန့်ဘက်ကိုကျသွားနိုင်တယ်လို့သုံးသပ်ကြတာကျွန်တော်တို့တွေ့ရဖြစ်ပါတယ်လောလောဆယ်ကိုကန့်ကိုပြောမယ်ဆိုရင်တော့ကိုကန့်နဲ့တရုတ်ကြားမှာဆက်ဆံရေးကောင်းတယ်အခုကျွန်တော်တို့ပြောနေတဲ့ဒီ scam center တွေပေါ့နော်ဒီ online scam center တွေပေါင်း300ကျော်ကိုကန့်ဘက်ကနေပိတ်သိမ်းခဲ့တယ်တရုတ်ဘက်ကအလိုရှိနေတဲ့လူပေါင်း4000ကျော်လောက်ကို MNDAA ကနေပြန်ပို့နိုင်တယ်လို့ကျွန်တော်တို့နားလည်ထားတယ်ဆိုတော့ MNDAA ရဲ့တခြားအိန္ဒိယနိုင်ငံတွေနဲ့လည်းကျွန်တော်ပြောချင်တာကလာအိုတို့ထိုင်းတို့နဲ့လည်းပူးပေါင်းဆောင်ရွက်မှုတွေရှိတယ်လို့ကျွန်တော်တို့သိထားပါတယ်အချုပ်ပြန်ကြည့်မယ်ဆိုရင်တော့တရုတ်ကတော့ဒီလောက်ကင်ကိုMNDAA ကိုကန့်လက်ထဲကိုပြန်သွားစေခြင်းမို့ပြန်ရောက်စေခြင်းမို့ရတယ်လို့ကျွန်တော်တို့ခံမှန်းလို့ရတယ်ဒါတွေအပြင်မြောက်ပိုင်းကတိုင်းသားလက်နက်ကင်တွေကတော့2024ဒီနှစ်မိုးရင်းမတိုင်ခင်ကာလတိဆက်တိုက်ကြမယ်လို့ခံမှန်းလို့ရပါတယ်သူတို့ရဲ့ဒီ chain of command ဆိုတဲ့ command လောက်တာတွေတပ်ဖွဲ့စည်းပုံတွေတိဆောက်ထားပုံတွေစီကံရှိပုံတွေအဲ့ဒါတွေကတော့ကျွန်တော်ထင်တယ်မြန်မာစစ်တပ်ကသူတို့ကြည့်မယ်ဆိုရင်မြန်မာစစ်တပ်ကသူတို့ပြန်ပြီးတော့ရဖို့သူတို့ပြန်ပြီးတိုက်ဖို့ခက်ခဲမယ်လို့ကျွန်တော်တို့သုံးသပ်လို့ရတယ်အဲ့တော့ဒါကြောင့်လဲကျွန်တော်တို့စစ်ကောင်စီကနေပြန်ပြီးတော့အပေးယူလုပ်နေတာကိုကျွန်တော်တွေ့ရတာဖြစ်တယ်ဒါကြောင့်လဲ comment မှာကျွန်တော်တို့သူတို့အချိန်ချင်းတွေ့ဖို့သူတို့အပြန်အချိန်ချင်းတွေ့ဖို့စူးစမ်းနေတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဟုတ်ကဲ့ဒီ1027စစ်စင်ရေးအောက်မှာရှိနေရခိုင်ပါဝင်ပေါ့လေ AA ပါဝင်လာဒီရှမ်းပြည်နယ်မြောက်ပိုင်းမှာလုပ်နေတဲ့စစ်စင်ရေးတွေကိုကြည့်မယ်ဆိုလို့ရှိရင်စစ်တပ်ကနေရာတော်တော်များများဆုံးရှုံးသွားတာရှိတယ်မြို့တွေတက်တွေအများကြီးဆုံးရှုံးတဲ့အပြင်ကိုဒီတံမြန်တိုက်စစ်ဆင်မှုအတွက်တောင်တော်တော်လေးခက်ခဲဖြစ်သွားရတဲ့ပြိုလဲသွားနေတဲ့အခြေအနေကိုတွေ့ရတာပေါ့လေအထူးသဖြင့်တော့ရှမ်းပြည်နယ်မြောက်ပိုင်းကိုပြလို့ရတာပေါ့ဒါတော့စစ်ကောင်စီအတွက်တော်တော်အခြေအနေဆိုးတဲ့ဟာလို့ကျွန်တော်တို့ပြောလို့ရမှာပေါ့နော်မှန်တယ်ဒါပေမဲ့အဲ့မြောက်ပိုင်းမှာစစ်တပ်ကပြိုလဲနေတဲ့ပုံစံတွေအလံပြူထောင်းလာတဲ့လက်နက်ချတာတွေကိုကြည့်ပြီးတော့စစ်တပ်ကဒီလိုပဲတခြားနေရာတွေမှာပြိုလဲမယ်လို့တော့သုံးသပ်လို့မရအောင်ထင်တယ်အကြောင်းလဲဆိုတခြားနေရာတွေမှာစစ်တပ်ကအသေးလက်ခံပြီးတော့တိုက်နေတာတွေကျွန်တော်တို့တွေ့ရလို့ဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့ဒီအခြေအနေတွေကိုရှော့ချနိုင်မှုအတွက်ဒီစစ်ကောင်စီကတရုတ်ကိုတွားပြီးတော့ပြောဆိုထားတာလည်းရှိတယ်အဲ့ဒီပြောဆိုတွေ့ဆုံပြီးတဲ့နောက်ပိုင်းမှာတရုတ်ရဲ့ဒီဂျာဝင်စည်းစက်မှုနဲ့ဒီမြောက်ပိုင်းမဟာမိတ်၃ဘွဲ့နဲ့ဒီစစ်ကောင်စီကြားမှာတွေ့ဆုံခဲ့တာနှစ်ကြိမ်ရှိသွားပြီပေါ့လေဒုတိယအကြိမ်မှာတော့ဒီစစ်ကောင်စီရဲ့ဒီငြိမ်းချမ်းရေးဆွေးနွေးအဖွဲ့ရဲ့ခေါင်းဆောင်ပေါ့ဒီဒုတိယဗိုလ်ချုပ်ကြီးမင်းနိုင်ပေါ့သူကနေပြီးတော့ဒီစီဝေးမှာဒီမြောက်ပိုင်းမှာမေး၃ဘွဲ့ကိုချင်းချောက်သွားတာရှိတယ်လို့ပြောပါတယ်ဆိုတော့အဲ့ချင်းချောက်မှုကရောဒီအထူးသဖြင့်တော့ဒီအရက်သားတွေကြေးရွာတွေပေါ့ဘယ်လောက်စိုးရိမ်စရာရှိမယ်လို့များသုံးသပ်မိလဲကွာတော့အခုတော့ပြန်ပြီးတော့တရားအားထုတ်ကြေးအားထားရတာပေါ့နော်ဒုတိယဗိုလ်ချုပ်ကြီးမင်းနိုင်ကတော့သူကတော့တိုင်းသားကောင်းဆောင်တွေနဲ့တွေ့တဲ့အခါမှာမြောက်ပိုင်း၃ဘွဲ့နဲ့တွေ့တဲ့အခါမှာမင်းတို့တိုင်းသားတွေကနေသူတို့ရဲ့မြို့တွေရွာတွေကိုပြန်ပြီးတော့စီးရင်နည်းနဲ့ပြန်တိုက်ချင်တိုက်လို့ရမယ်ငါတို့ကတော့ငါတို့မှာရှိတဲ့လက်နက်စမ်းတွေကိုတုံးပြီးတော့လေချောင်းနေပြီးမင်းတို့ကိုဆက်ပြီးဘုံကျဲနေမှာပဲပေါ့အများနဲ့ဘုံကျဲနေမှာပဲပေါ့မင်းတို့ဒေတာတွေမှာငြင်းငြင်းရဖို့ဆိုတာမဖြစ်နိုင်ဘူးဆိုတဲ့သဘောမျိုးနဲ့ချင်းချောက်သွားတာကိုကျွန်တော်တို့တွေ့ရတယ်လူမိုက်စကားပြောသွားတာပေါ့အဲ့လိုပြောလို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ထင်တာနှစ်ချက်သွားတွေ့တယ်အချက်သွားတွေ့တာဗမာစစ်တပ်ရဲ့ mentality ပေါ့သူကအမြဲတမ်းဒီလိုပဲတိုင်းသားတွေကိုဒီလိုပဲဆက်ဆံခဲ့တယ်ပြုမှုဆက်ဆံခဲ့တာရှိခဲ့တာ
ကျွန်တော်တို့အခုမှမဟုတ်ဘူးလွန်ခဲ့တဲ့နှစ်ပေါင်း3-50မှာလည်းတိုင်းရင်းသားနယ်တွေမှာကချင်တို့ရှမ်းတို့ကရင်တို့ဟာလားအဲ့ဒီဒေသတွေမှာလည်းဒီလိုပဲဘုံချက်တိုက်ခတ်ခဲ့တာတွေအချမ်းဖက်ခဲ့တာတွေရှိခဲ့တာဖြစ်ပါတယ်အခုလိုကျွန်တော်တို့စကိုင်းတို့မကွေးတို့ဗမာတွေရှိတဲ့နေရာတွေမှာအခုမှစပြီးတော့ဒေချောင်းတိုက်ခိုက်တဲ့အခါကျတော့မှသာဟလာမြန်မာစစ်တပ်ကဒီလိုမျိုးအချမ်းဖက်တိုက်ခိုက်တာတွေရှိပါလားဆိုတော့ဗမာလူမျိုးစုတွေကမျက်စိပွင့်နောက်ပွင့်တွေ့ကြရတာပေါ့နော်ဆိုတော့ဒါကနံပါတ်1ပေါ့မြန်မာစစ်တပ်ရဲ့ mentality ကိုပြတာပေါ့နောက်တစ်ခုကတော့ကျွန်တော်ထင်တာကတော့သူ့အနေနဲ့ခုနကိုကျော်ကပြောသွားသလိုပဲဒါဟာ तू မနိုင်ဘူးဆိုတာသိတဲ့အတွက်ကြောင့် तू ချင်းချောက်တာပေါ့ချင်းချောက်တာပေါ့နော်အခုဆွေးနွေးပွဲလည်းဘာမှသူတို့အတွက်ရလက်လည်းမရှိဘူးမနိုင်ဘူးဆိုတာသူတို့သိနေပြီသူတို့မှပြောတဲ့လက်နဲ့စမ်းနေဆိုတာတကယ်ကြတော့မြေပြင်မှာဟာလာပြစ်မဲ့ပြည်သူတွေကိုပဲတိုက်ခိုက်လို့ရတာကျွန်တော်တွေ့ရတယ်တကယ်လို့သူတို့မှတကယ် intelligence ထောင်လိုင်းတဲ့ငကောင်းရှင်သူတို့ပြောတဲ့အချမ်းဖက်သမားတွေတဘုံတွေလက်နက်ကင်တွေစုနေတဲ့နေရာတွေကိုလည်းသူတို့တကယ်သူတို့လက်နဲ့စမ်းနေတဲ့အစုလိုက်အပြုံနဲ့ဖြိုခွင်းနေတာမျိုးကျွန်တော်တို့လုပ်ငန်းထဲမှာကျွန်တော်မတွေ့ရသေးဘူးဆိုတော့အဲ့ဒါကလည်းသူတို့ out of frustration လို့ခေါ်တယ်သူတို့စိတ်ပြက်လက်ပြက်နေကိုသူတို့ဒီဟာကိုချိန်မောင်းပြီးတော့ပြောရတဲ့သဘောမျိုးလို့လည်းကျွန်တော်တို့သုံးသပ်တယ်ဆိုတော့ဘာကြောင့်လဲဆိုတော့သူတို့အပြစ်မဲ့ပြည်သူတွေကိုလက်နက်မဲ့ပြည်သူတွေကိုသူတို့မြေလံစနစ်သုံးမယ်ဟလာမီးရှို့မယ်ဟလာခုနပြောလို့ကျွန်တော်ပြောခဲ့သလိုတမိုင်မိတ်တာဝန်ရမီးပဲရှို့ဘာပဲလုပ်မရိမဲချင်းဒါကသူတို့လုပ်ခဲ့ကြတာဖြစ်တယ်ဒါပေမဲ့တကယ်လက်နက်ကင်တဲ့အတိုင်းတက်တွေကိုတကယ်သူတို့ပြောတဲ့ဟာတွေနဲ့သူတို့ပြောတဲ့လက်နက် sense ဆိုတာနဲ့တကယ်ဖြိုခွင်းတာကမှမအောင်မြင်တဲ့ပြင်အခုသူတို့ကြာရှုံးတာကိုကျွန်တော်တွေ့ရတယ်တကယ်ကအင်အားတောင်းလုံတာကတော့မြန်မာစစ်ကောင်စီအင်အားတောင်းလုံတာဖြစ်ပါတယ်တိုင်းလက်နက်ကန်တက်တွေမှာအင်အားတောင်းလုံမှုမရှိပါဘူးတကယ်ကြာပြန်ကြည့်မယ်လေရင်ပဲကြည့် drone ပဲကြည့်ဟလာသူတို့ ground troop တွေဖွဲ့စည်းမှုပဲကြည့်ပေါ့နော်မြန်မာစစ်ကောင်စီကလာအင်အားတောင်းလုံမှုရှိတာဖြစ်ပါတယ်ဆိုတော့သူအရှုံးပြနေလို့ဒါဟာချင်းချောက်မှုတစ်ခုလို့လည်းကျွန်တော်မြင်တယ်ငင်းကိုဖော်ဆောင်ခြင်းနဲ့တွားနေတဲ့စကလုံးတွေလည်းမဟုတ်ပါဘူးဒါချင်းချောက်တဲ့စကလုံးတွေလို့ပဲကျွန်တော်တို့အဲ့လိုပဲမြင်ပါတယ်ဒါကြောင့်လည်းကျွန်တော်တင်တဲ့တိုင်းသားလက်နက်ကိုင်နေတဲ့သူတို့ကြမှာပို့ပြီးတော့ဟသွားနိုင်တယ်တိုင်းသားပြည်သူလူထုရဲ့မုန်းတီးမှုလည်း2ဆ3ဆပို့ပြီးခံသွားမယ်လို့ပဲကျွန်တော်တို့ထင်ပါတယ်ဟုတ်ကဲ့ပြီးခဲ့တဲ့ရက်ပိုင်းကတွေ့လိုက်ရတာပေါ့ဒီအာနာသိန်းကောင်းဆောင်ရဲ့နှစ်တစ်ကူတဝက်လွာထဲမှာသူပြောထားတာရှိတယ်သူတို့ရဲ့ slogan ပေါ့အဲ့ဒါကဘာလဲဆိုတော့ရှေ့သို့ချီမြေပန်းတိုင်စီတဲ့ဆိုတော့သူ့ရဲ့ဟိုဟာကိုဖတ်လိုက်ရတာပေါ့ဆိုတော့သူကလည်းဒီလိုပြောတယ်ပေါ့ဒီ NUG တို့ဘာလို့ဆိုလို့ရှိရင်လဲ NUG နဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေဘက်ကဆိုလို့ရှိရင်လဲလားဒီ2024မှာစီးရေးနိုင်ငံရေးအရှိန်မြင့်ပြီးတော့ဟိုစူးစမ်းရမယ်အပြတ်ဖြတ်ရမယ်ဆိုပြီးတော့ပြောဆိုထားတာတွေလည်းရှိတော့ဒီနှစ်2024ခုနှစ်ကစီးရေးနိုင်ငံရေးအကျက်တဲတွေဘယ်လောက်ထိအရှိန်မြင့်လာမလဲချင်းဝင်ရှာနိုင်ငံရေးချင်းဝင်ရှာအခြေအနေတွေရောဘယ်လောက်ထိအပြောင်းလဲတွေဖြစ်လာနိုင်တယ်လဲဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်လဲကောဆိုတော့ကျွန်တော်ထင်တယ်မြောက်ပိုင်းကိုကြည့်မယ်ဆိုရင်တော့မြောက်ပိုင်းမှာစီးအားကောင်းတယ်ထောက်ခံမှုလည်းရတာတွေ့ရတယ်ဒါပေမဲ့ဗမာတွေကြီးစိုးတဲ့ဗမာလက်နက်ကိုင်အုပ်စုတွေကြီးစိုးတဲ့နောက်ပြီးတော့အရင်တော့ NLD ပါတီဝင်နေရှိနေတဲ့နေရာတွေဖြစ်တဲ့မကွေးတို့စကိုင်းတို့စတဲ့နေရာမှာတော့ကျွန်တော်မြင်တာလက်နက်ကိုင်တွေရဲ့ဖွဲ့စည်းမှုအင်အားမကောင်းဘူးဘယံမတာနိုင်တယ်သူတလူငါတမင်းဖြစ်တယ်ပြီးတော့ညီညွတ်မှုမရှိဘူးစစ်တပ်ဖွဲ့စည်းပုံတိစောက်မှုမရှိဘူးဆိုတာကျွန်တော်တွေ့ရတယ်မြန်မာစစ်တပ်ကတော့အဲ့ဒီဘက်ကဒေတာတွေကိုသူတပြန်ကိုတပြန်ထိန်းထားနိုင်မယ်လို့ကျွန်တော်ထင်တယ်ဒါပေမဲ့မြောက်ပိုင်းကိုပြန်ထိန်းဖို့ဆိုတော့မလွယ်တော့ဘူးမြန်မာပြည်ဥကောင်းပိုင်းကတော့ကျွန်တော်ထင်တယ် PDF အပါမြန်မာတိုင်းသားလက်နက်ကိုင်တပ်တွေရဲ့နေမြေစုမှုတွေပို့ပြီးရသွားမယ်လို့ထင်တယ်အဲ့မြန်မာပြည်ခေါင်းပိုင်းကိုတည်ပြီးတော့စစ်ရေးနိုင်ငံရေးလှုပ်ရှားမှုတွေပို့ပြီးတော့ကြီးထွားလာနိုင်တယ်လို့ကျွန်တော်တော့ထင်တယ်ဒါပေမဲ့ခုနကကျွန်တော်ပြောခဲ့သလိုဗမာတွေကြီးစိုးတဲ့ဒီတောင်ပိုင်းဒေသတွေမှာတော့ကြည့်မယ်ဆိုရင်တော့စစ်တပ်ရဲ့ performance စစ်တပ်ရဲ့ဒီအုပ်စုတွေကိုတိုက်ခိုက်တဲ့ပုံစံတွေနှိမ်နေတဲ့ပုံစံတွေကတော့မြောက်ပိုင်းကိုကြည့်ပြီးတော့တောင်ပိုင်းမှာလည်းဒီလိုပဲဖြစ်မယ်လို့ဘာပြီးသုံးသပ်လို့တော့မရဘူးလို့ကျွန်တော်တို့ထင်တယ်2024မှာကျွန်တော်တွေ့ရမှာတော့မြန်မာစစ်ကောင်စီရဲ့ကြောရိုးကဘာလဲဆိုတော့ legitimacy ပေါ့အဲ့ဒါသူမှမရှိဘူးပြည်တွင်းမှာရောပြည်ပမှာ legitimacy လုံးဝမရှိဘူးသူ့ရဲ့တရားဝင်ရည်တည်မှုမရှိဘူးသူကအခုတရားဝင်အုပ်စိုးနေတဲ့လက်နက်ကိုင်ဖွဲ့စည်းတစ်ခုပဲဖြစ်တယ်နံပါတ်2ကတော့ပြည်တွင်းမှာလူထုထောက်ခံမှုအလွန်အားနည်းတဲ့အဖွဲ့အစည်းဖြစ်တယ်ဒီနှစ်ခုနဲ့တင်သူက
သူကရိုင်နေနေပြီလို့ကျွန်တော်တို့ပြောလို့ရပါတယ်။ကျွန်တဲ့နေရာမှာတော့လက်နက်အရလက်နက်ကင်ထားရတဲ့ကြောင့်ထိန်းချုပ်နိုင်တာတွေတိုင်းပြည်လုံးကိုဒဇကန်လောက်ထားတာတွေဒါတွေကတော့ရှိမယ်လို့ကျွန်တော်ထင်တယ်။ဆိုတော့တစ်ဖက်ကကြည့်ပြန်တော့တိုက်ခိုင်တဲ့ဘက်ကလည်းရှော့မှာမဟုတ်ဘူး။2024မှာဒီဘက်ကနေဟာလာကျွေးကြော်ထားတာတွေရှိတယ်။ကျွေးကြော်ထားတာတွေရှိတယ်။ဆိုတော့ကျွန်တော်မြင်တာတော့မြန်မာပြည်တစ်ခုလုံးအနေနဲ့ကြည့်မယ်ဆိုတော့2024မှာကျွန်တော်တို့အကြက်တဲတွေခက်ခဲတွေအများကြီးကိုရင်းဆိုင်ကြော်ဖြတ်အောင်မယ်လို့ကျွန်တော်တို့ထင်တယ်ဒီပွဲကပို့ပြီးကြာလေတကယ်ခံမှာတော့ပြည်သူတွေပဲလို့ကျွန်တော်တို့ထင်ပါတယ်ပြည်သူပြည်သားတွေပို့ပြီးတော့ခံရမယ်ပေါ့နော်ဒါကြောင့်ဒီစစ်ကောင်စီကိုတိုက်ခိုက်နေတယ်ဆိုတော့အတိုက်ခံနေရလဲခက်ခဲတွေစိန်ခေါ်မှုတွေဖိအားပေးရတယ်လေသူတို့ရင်ဆိုင်ရမှာဘာကြောင့်လဲဆိုသူတို့ကိုလည်းပြည်သူတွေကမေးတာဘာတော့နိုင်မှာလဲဒီနှစ်မှာဘာလုံနိုင်အောင်မလဲဆိုတော့လေပြည်သူတွေကသိကျင်နေတယ်မြို့ထဲမှာနေတဲ့ပြည်သူတွေကလည်း wait and see စောင့်ကြည့်မယ်ဆိုတဲ့အနေအထားရှိတယ်တချို့ပြည်သူတွေကလည်းဒုက္ခတိုင်းဝင်ပါမရမယ်ဆိုတဲ့ပြည်သူတွေရှိတယ်ဆိုတော့အဲ့ဒီဟာတွေကိုလည်းသူတို့ဘက်ကသူတို့မှလည်းဖိအားတွေရှိတယ်တို့လုံးပြရမယ်ဆိုတဲ့ဖိအားတွေနဲ့သူတို့နော်အဲ့ဒါတွေရှိတဲ့အပြင်စစ်ကောင်စီကလည်းတို့ဘက်ကလည်းဒီကောင်တွေကိုခြေမုံရမယ်ဆိုတဲ့စိတ်ဓာတ်နဲ့ပြန်ပြီးတော့ခြေမုံနေတာကိုကျွန်တော်တို့တွေ့ရတာပေါ့နော်2024ရတာကမပြီးဆုံးတဲ့2023 2021ကနေစပြီးမပြီးဆုံးသေးတဲ့တိုက်ပွဲတွေအဆက်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဟုတ်ကဲ့ကောင်ဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ကအဲ့တဲ့နာပြောရတယ်နာပြောရတယ်2024တော့ဘာမှတခြားစကားပြောရတယ်ဒါပေမဲ့ခုနကနှုံးဆက်တော့ပြောလိုက်တယ်ဒါကကြည့်ပဲတော့တိုက်ခိုက်ပြောရတာချော2024ကကိုကျော်ကပြောတာအခုနားဆင်ရမှာကတော့ AOD ကပတ်စင်တင်ဆက်နေတဲ့ Edita လာဝိုင်းစီစဉ်